Alo mingla ba. Chano aro Centacare FNQ ma Colin phit par de. Dini video de ma sait chan ma yi a chao ne ai sait chan ma yi ko blu ga yu sa yan a yee chi ti ko phaw pya tha de. Jesu pyu pi lo e video ye subscribe button ne like button ko nait ba. Da so yin video de ka a chao ya ri ko sa lai cha ya aw no. စိတ်ချမ်းမာရေးရုပ်ပိုင်းဆိုင်ရာချမ်းမာရေးလို့ပဲကျွန်တော်တို့အထူးဂရုစိုက်ရန်လိုအပ်တယ်ငွေရေးချေးရေးဆက်ဆံရေးချမ်းမာရေးဒါမှမဟုတ်ဘဝနဲ့ပတ်သက်တဲ့စိတ်ပိုင်းဆိုင်ရာရုန်းကန်မှုအမျိုးမျိုးလူတိုင်းမှာရှိနိုင်တယ်စိတ်ချမ်းမာရေးကောင်းခြင်းဆိုတာကကျွန်တော်တို့ဤစွမ်းရည်နဲ့ခုနပြောခဲ့တဲ့အခက်အခဲတွေကိုစီမံခံခွဲနိုင်ခြင်းကိုဆိုလိုတယ်နေ့စဉ်ဘဝရဲ့စိုးရိမ်
ောက်ဖို့ကူညီပေးတယ်။ကျွန်ုပ်တို့၏ပြဿနာတွေကအလွန်များပြားလာတဲ့အခါမှာခံနိုင်ရည်စွမ်းဟာကျွန်ုပ်တို့ကိုကူညီနိုင်တယ်။မျှော်လင့်ချက်မဲ့ခြင်း၊စိုးရိမ်ပူပန်ခြင်း၊စိတ်ဓာတ်ကျခြင်းတွေကိုဆိုလိုတယ်။ဘာကြောင့်လဲဆိုတော့လူတိုင်းမှာအိမ်တွင်းရေးပြဿနာတွေရှိမယ်၊မိသားစုကိုလွမ်းဆွတ်သတိရတာတွေလည်းဖြစ်နိုင်တယ်။သင်တို့၏နေစဉ်ဘဝကိုခက်ခဲစေတဲ့အတွေ့အကြုံ၊ခံစားချက်တွေရှိနေမယ်။အကယ်၍အဲ့ဒီသင်တို့ရဲ့အတွေးတွေခံစားချက်တွေကပုံမှန်မဟုတ်ဘူးလို့ထင်ရင်သင်တို့အကူအညီတောင်းဖို့အမြဲအဆင်ပြေတယ်။ယခုနှစ် Queensland စိတ်ကျမ်းမာရေးရတတပတ်အတွင်းသင်နဲ့သင့်မိသားစုကိုပုံမှန်ကောင်းမွန်လာစေမယ့်စိတ်ကျမ်းမာရေးဝန်ဆောင်မှုများနဲ့ဆက်သွယ်ပေးနိုင်တဲ့အချို့ဒေသခံအဖွဲ့အစည်းများ Gens မှာရှိတယ်။သင်ဘာသာစကားအတွက်အကူအညီလိုအပ်ရင်အောက်ပါဖော်ပြချက် link တွေကိုနှိပ်ပါစိတ်ချမ်းသာရေးအကြောင်းကောင်းကောင်းနားလည်ဖို့လူတိုင်းကိုဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ